ဒီနေ့တချင်းလေးကတော့ဒီ project ကြီးနဲ့ကျွန်တော် collaborate လုပ်တဲ့တချင်းလေးပါเนาะအဲ့ဒါကတော့ဒီကျွန်တော် covid မတိုင်ခင်နေ့ကကျွန်တော် season ခဲ့ကြတာပါเนาะအခု first wave second wave အခုနည်းနည်းလေးဟိုဟာဖြစ်တဲ့အချိန်မှာဒီတချင်းလေးကိုအခုထွက်ဖို့အတွက်ပြင်ဆင်နေတာပါเนาะတချင်းလေးကတော့လုံးဝဟို fan ပေါ့လုံးဝ head fan လုံးဝပျော်စရာကောင်းမယ်ဟိုသူနားထောင်နေသူရောချီရှူရတဲ့သူအတွက်ကောအပျော်ကူးဆက်စေမဲ့တခြင်းမျိုးလေးပေါ့ငငယ်တော့ဆိုရင်တော့ feel the line ပေါ့တခြင်းနေဒါပေမဲ့အခုနောက်ပိုင်းကျတော့လို့ဟိုတခြင်းမျိုးလေးကိုပို့လှုပ်ချင်တာပါဒါပေမဲ့ဟိုပါပေါ့ပြောင်းထားမယ်စိတ်ချပါလို့လို့တခြင်းအေးလေးလည်းထွက်ပါဒါပေမဲ့ဟိုမှာအမျိုးသုံးပုတ်လောက်ဆိုရင်အေးအေးတစ်ပုတ်လောက်ပေါ့အဲ့လိုလဲဆိုအရင်နေကဟိုကျွန်တော်အခွေတိုင်းမှာတချင်းမျိုးမျိုးလေးအမြဲပါလေဒါပေမဲ့အရင်နေကဟိုပရိသတ်ကနှစ်မျိုးကိုမြင်လာတာပေါ့နော်ဟိုတချင်းအေးအေးလေးလည်းပုံစံတစ်ခုနဲ့မြင်တယ်လို့တချင်းမျိုးမျိုးလေးတွေမှာလည်းခေါ်တဲ့တလိုင်းပေါ့နော်အဲအဲ့လိုမျိုးနှစ်ခုခွဲမြင်တာအတွက်ကြောင့်အဆင်ပြေပါတယ်အနေပဲဆိုဆိုအမျိုးတချင်းအမျိုးပဲဆိုဆိုအဆင်ပြေပါတယ်ဟာအများကြီးပေါ့နော်ဟိုပြောင်းလဲမှုဟိုအစအစအရပြောင်းလဲမှုတွေဖြစ်ခဲ့တယ်ကို့အတွက်ဘာအရှုံးနေရအမြတ်ဆိုရင်ဘာလဲဘာမြတ်လဲဆိုတချင်းနေအများကြီးရေးပစ်ခဲ့တယ်ပေါ့နော်တချင်းနေအများကြီးရေးပစ်ခဲ့တယ်အဲ့ဒီကမှတချင်းနေလည်းအောင်မြင်တဲ့တချင်းနေလည်းထွက်ခဲ့တယ်ပေါ့နော်အဲ့အတွက်အဲ့ဒါအတွက်ကို့အတွက်ဟိုအားစိတ်တစ်ခုပြန်ဖြစ်တော့ပကျွန်တော်တို့ဒီတခြင်းလေးကိုဒီစောနဲ့ပြတ်သွားတဲ့တခြင်းလေးအကောင်းဆုံးပေါ့နော်ဟိုရိုက်ခွေးရဲ့အတွက်အဖက်ဖက်ကဒီအကောင်းမှုအတွက်ကဒါကျွန်တော်တို့ပံ့ပိုးပေးတဲ့ဒါ V7 ကိုရှင်မန်းပေါ့နော်ကိုရှင်မန်းဟိုကျေးဇူးတင်ပါတယ်နောက်ထပ်ရိုက်ခွေးပေးတဲ့ Director တွေအားလုံးပေါ့နော်ပါဝင်ကြတဲ့ဒီတခြင်းမှာအရောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်အဲ့တော့မကြခင်ပရိသတ်ကြီးဒီတခြင်းလေးနဲ့ပျော်ပြီးမှဲ့လို့ ready လုပ်ထားနော်